ဒီနင်တို့ရဲ့ရှင်ဘာကမဲရတော့နင်တို့ရဲ့ထရိတ်မန့်တစ်ခုလို့ဖြစ်နေအောင်ပေါ့နော်ဟိုတချို့ဆိုလို့ရှင်နာမည်မသိလို့ရှင်ရှင်ဘာကမဲနဲ့ကောင်မလေးတို့ရမကမဲနဲ့မစ်လေးတို့ပေါ့နော်အဲ့လိုမျိုးလေးတွေပြောကြတယ်ဆိုတော့နင်တို့ဒီနင်ကလေးကလေးနင်တို့ရဲ့ဒီမဲ့ကိုကြိုက်ခဲ့တယ်ဆိုတော့နင်တို့တို့တကယ်ကို တမှုရှိတဲ့မဲ့လေးပေါ့နော်နင်တို့အဲ့လိုမျိုးခံယူထားပါတယ်ဟုတ်ပါတယ်အဲ့လိုမျိုးပြောကြတာပေါ့နော်ဆိုတော့ใช้တဲ့သူကတော့အများကြီးရှိတယ်ဒါပေမဲ့မใช้တဲ့လူတွေလည်းရှိရယ်ပေါ့နော်တချို့ကကြာဒီမဲ့ကိုဖျက်ပါဖျက်စေခြင်းနဲ့ဟိုဘယ်လိုပြောမလဲနင်တို့ငယ်လုံးကသေးပြီးတော့အခုတဖြည်းဖြည်းကြီးလာတယ်ဒါပေမဲ့အခုကတော့ရက်သွားပြီပေါ့နော်သူကြီးလာတယ် size ကဒါပေမဲ့အဲ့လိုမျိုးဆိုလို့ရှင်တချို့ကကြာကန်ဆယ်ဖြစ်မှာတို့ဘာလို့ပေါ့နော်ဟိုတချို့ကကြာတော့လည်းနင်းမျက်နှာအရင်မမြင်ဘူးတချို့တငယ်ချင်းတွေကပြောကြတယ်ပေါ့နော်နင်းမျက်နှာအရင်မမြင်မှဲ့ကိုပဲအရင်မြင်တာမျိုးပေါ့နော်ဆိုတော့တချို့ကလည်းမကြိုက်တဲ့လူကတော့နည်းတယ်ဒါပေမဲ့ကြိုက်တဲ့လူကတော့များတော့ပေါ့ အဲ့ဒီပုံကရိုက်ဖြစ်သွားတာနင်တို့တို့ဒီ organization ရဲ့ arrangement နဲ့ပဲပေါ့နော်နင်တို့ရဲ့ national costume မှာနင်တို့တို့တနခါဖြစ်ဖို့များတယ်ဆိုတော့တကယ်လို့ national costume ထွက်လာတဲ့အချိန်ကြလို့ရှင်နင်တို့ရဲ့ဒီတနခါလေးနဲ့ပုံလေးကတကယ် Miss Universe တာချီလေးကိုပြိုင်ပြီးတော့လွှင့်ထားတဲ့live လေးပေါ့နော်အဲ့ဒါဘကူးပွဲတော်မရသေးပါဘူးဒါပေမဲ့နင်တို့ပြောလိုက်တဲ့စကားထိုင်းစစ်စစ်ကြီးမဟုတ်ဘူးရှန်ထိုင်းရှန်စကားလဲပါနေတယ်ပြီးတော့အဲ့ဒီတာချီလေးကလူတော်တော်များများနင်တို့တို့တငယ်ချင်းတွေရှန်နဲ့ထိုင်းနဲ့ညံ့ပြောကြတာဆိုတော့နင်တို့ကရှန်လဲတက်တယ်ထိုင်းလဲတက်တယ်ဆိုတော့နင်တို့ပြောလိုက်တဲ့စကား ရှမ်းကလည်းရှမ်းလိုနားလေတဲ့ထားရတော့နားလေတဲ့အဲ့လိုမျိုးဖြစ်သွားပါဘောနော်ဆိုတော့နင်တို့ရထိုင်းစကားတက်တယ်ရှမ်းစကားတက်တယ်ဒါပေမဲ့အဲ့ဒီနေ့ကပြောလိုက်တဲ့စကားကရှမ်းနဲ့ထိုင်းနဲ့ရောထားတဲ့စကားဖြစ်နေအဲ့ဒါတော့ပြောတာပေါ့နော်ဘာလို့ဆိုတော့အင်ရှန်နိုင်ငံကဒီမြန်မာမစ်လေးကငါတို့စကားကိုတက်တယ်ဆိုတာမျိုးသူတို့ကလည်းပြောကြပါဘောနော်သူတို့ကလည်းခုံယူတာပေါ့သူတို့စကားကိုတခြားနိုင်
ပြီးတော့နောက်တစ်ခုကနင်းသွေးအားတာချက်တစ်ခုအနေနဲ့ဖြစ်သွားတာပေါ့နော်ထိုင်းမှာပြိုင်တဲ့အချိန်မှာနင်းသွေးကထိုင်းစကားတက်နေတယ်ပြီးတော့ဟိုဥပမာနောက်ထပ်တစ်ခုကတော့နင်းသွေးမီဒီယာတွေကိုအနေနဲ့အများတော့ချုပ်လို့ရတာပေါ့နော်ထိုင်းစကားနဲ့အဲ့လိုမျိုးပေါ့ဟုတ်ပါတယ်ဒါကတော့လေဟို time break တက်ကလည်းကိုယ်အယောက်တရာရှိအယောက်တရာလုံးအားပေးတယ်တော့မဟုတ်ဘူးเนาะဆိုတော့ချက်တဲ့လူကတော့ချက်ကြတာပဲလေမြန်မာနိုင်ငံကပြည်သက်တရာလည်းအခုကိုယ်ချက်တဲ့လူလည်းရှိတယ်မုန်းတဲ့လူလည်းရှိတယ်ဒါကတော့ public figure တိုင်းကြုံတွေ့ရတဲ့အရာပဲပေါ့เนาะဆိုတော့ time break တက်တရာလည်းနင်းတို့ချက်တဲ့လူတွေအတွက်လည်းနင်းတို့ပြောတယ်သူတို့ကတော့ဟိုအမပေးလည်းမဟုတ်ချက်တယ်လည်းမဟုတ်မုန်းတယ်လည်းမဟုတ်ပေါ့နော်ဒါပေမဲ့ဟိုပြိုင်ဖက်အနေနဲ့ကတော့တို့လည်းတချို့တွေလည်းမကြိုက်ဘူးဆိုတာတွေတော့ရှိရင်ရှိမှာပေါ့နော်ဟုတ်ဒါပေမဲ့နင်တို့ကတော့ပြိုင်အပေးတဲ့လူတွေကိုပဲတည်တယ်ဟုတ်လားနင်တို့ effect ပြရလို့အပြောခံရတယ်လားနင်တို့မတည်ဘူးမတည်ဘူးဆိုတော့အဲ့ဒါတော့ဒီ photographer နဲ့ဆိုင်တာပေါ့လေနော် photographer ကတို့တယောက်နဲ့တယောက်လည်းတို့ရဲ့ taste တွေမတူတို့ရဲ့ style တွေမတူပေါ့နော်တချို့ကလည်းaffect တော်တော်များများတုံးတဲ့ photographer တွေရှိတယ်တချို့ကလည်းမတုံးတကယ် natural အတိုင်းလေးကြိုက်တယ်ဆိုတော့ဒါကတော့ photographer နဲ့ဆိုင်တော့ဘောเนาะနင်းသွေးနေနေမပြောတတ်ဘူးပြန်ပွဲတော့ကတော့ဒီ confidently beautiful ဆိုတော့ဒီ Miss Universe ရဲ့ concept ကြီးအရတော့နင်းသွေး confident ရှိတာမျိုးကိုတို့အလယ်မှာဒီ Miss တွေကြားထဲမှာကိုဘယ်လိုထင်ပေါ်အောင်နေမလဲကိုဘယ်လို confident နဲ့သွားမလဲပြီးတော့ဒီမြန်မာနိုင်ငံမှာရှိတဲ့ဒီ share house minute တွေပြီးတော့တကယ်ယဉ်ကျေးမှုထွန်ကားတဲ့နိုင်ငံဆိုတော့နင်းသွေးအနေနဲ့ဒီပြောနိုင်တယ်လို့ပေါ့နော်ဟောပြောပြမယ်ပြီးတော့နင်းသွေးအနေနဲ့ဒီမြန်မာနိုင်ငံမှာရှိတဲ့main ကလေးတွေရဲ့ကိုစားပြုတ်တယောက်အနေနဲ့ဆိုတော့မြန်မာနိုင်ငံ main ကလေးတွေကဒီလိုတော်တယ်ဒီလိုလှတယ်ဒီလိုထက်မြက်တယ်ဆိုတော့ဒီလို strong ဖြစ်တယ်ဆိုတော့နင်းသွေးအနေနဲ့ကိုစားပြုတ်တယောက်အနေနဲ့ပြန်ရမှာပြရမှာဆိုတော့နင်းသွေးအနေနဲ့ဟိုဘယ်လိုပြောမလဲခုံလဲယူတယ်ပြောလဲပြောတယ်ပေါ့ဟုတ်